အဓိကတော့ဒီနာမည်မှာနည်းနည်းလေးသွားပြီးတော့ကိုနဲ့နည်းနည်းလေးဟိုပါပေါ့တဟဇာတာမဖြစ်ဘဲနဲ့ထိခိုက်မိတာလည်းဖြစ်တာပေါ့အဲအားကြောင့်လည်းနှစ်တိုင်ဒိုင်ယာတက်ချက်ကရိနေအဲ့လိုဖြစ်နေတာဆိုတော့အဲကိုလည်းချစ်တဲ့လူတွေအားလုံးပေါ့နော်ဒီညနေပြောနာမည်ကိုဒီတီလို့ပြောင်းခေါ်ပေးဖို့ဒါဒီညနေပြောချင်တယ်ဟိုမီမီတီကတော့မီမီတီပဲပေါ့နော်လူပညာလုပ်တယ်လည်းမီမီတီနဲ့ပဲဆက်လုပ်မှာလူပညာနာမည်လည်းဒါကလည်းတော်တော်စောက်တည်ခဲ့ပြီးသားဆိုတော့တော်တော်ကြက်ကုတ်ကြက်ခဲတိုက်ခိုက်မျိုးစုံပြင်းမမျိုးစုံနဲ့စောက်တည်ခဲ့ရတဲ့နာမည်တစ်လုံးကတော့မပြောင်းချင်ပါဘူးလာဆဲကြရဲအများကြီးပဲဘာဖြစ်လို့ဆိုကိုကသူတို့ကအဲ့လိုလာဆဲတဲ့လူကလည်းတယောက်တနေရာစီကတိလားတယောက်တနေရာစီကတယောက်တမျိုးစီကတယောက်ကဝင်ကြည့်လိုက်တော့မကွေးရတယ်ဒါနောက်တယောက်ကကျတော့နေပြီးတော့ ਆ အဲ့လိုမျိုးကြီးပုံတော့လာဆဲတာဒါပေမဲ့ဖြစ်စင်တာကိုကဘယ်မှမရောက်မနေကိုကရန်ကုန်ရောက်တော့ရောက်တယ်ဒါပေမဲ့ကိုကရန်ကုန်နဲ့မန္တလေးနဲ့ပေါ့နော်မန္တလေးရကျဲဒီတိုင်းပဲဟိုတငယ်ချင်းတွေရှိလို့သွားလဲရတာပေါ့နော်ဒီလိုဘာဒီနှစ်ကဘာအလုံးမမလို့ဖြစ်ဘူးကိုကကလပ်ပွဲတစ်ပွဲနဲ့အဲ့မန္တလေးရောက်တော့ The Square ဘာနေပြီးတော့ဒါရောက်တဲ့အခါမှာဆိုပေးပါပေါ့နော်အဲ့လိုပြောလို့မျက်မှန်ကြီးနဲ့ဆိုတော့မျက်မှန်နဲ့ဒီစပင်နဲ့ဒီစပင်အတူတည်းပဲတက်ဆိုလိုက်တာအဲ့လိုမျိုးလေးပဲရှိတာပါ။ခြားဘယ်မန်းတက်ဘယ်နေရာမှာမှဘယ်မျိုးနဲ့မှမမရောက်ပါဘူးလို့ဟုတ်။ဟိုတည်းလက်ကအခုပြရတော့မကောင်းဘူးဒီမှာအတန်းအတက်ချက်တွေနဲ့ဆိုလက်ပွားလေးပါတယ်။တခုခုစင်မော်တက်တယ်ဆိုလို့ရှိရင်လဲဆဲချင်လဲနည်းနည်းလက်ကလေးကိုလိုက်ကြည့်ပြီးမှဆဲလို့။ဘာလို့လဲဆိုတော့တချင်းကိုကိုတချင်းတစ်ခုကပေါက်သွားပြီဆိုလို့ရှိရင်တော့ဘာပဲပြောကိုအဓိက version ပေါ့။အဓိကဒီတီးလုံး version လေးကိုသူတို့ကကြိုက်တော့မျိုးလို့ပြန်ဆိုကြရတယ်တွေ့တယ်ပေါ့နော်။အဲ့ချိန်မှာတော့ဘာမှမဖြစ်ဘူးဆိုတာပြဿနာမရှိဘူး။ဒါပေမဲ့လဲဆဲကျင်တော့ကိုပေါ့နော်တကူတကလာပြီးတော့ Facebook Messenger မှာဆဲကျင်တော့ကိုဟုတ်မဟုတ်စင်မမဆိုနေကိုဟုတ်မဟုတ်လीတော့တစ်ချက်လေးသိချာဟိုကွာပေါ့နော်တိုက်ပြီးတော့มาပဲလာဆဲပါဟုတ်အဲအဲ့လိုမျိုးကနှစ်ခေါက်ကြုံ ਆ ပြီဒါအခုဒီတကြံမှာဆိုရှင်လဲတော်တော်မမတ်ရိုင်းရိုင်းဆဲတာပေါ့အဲဟိုပါပေါ့ဒီတကြံမန်းတက်မှာဆိုတာထင်ပါတယ်အဲ့လိုမျိုးကြောင့်တော်တော်မမတ်ရိုင်းရိုင်းကိုဆဲတာအဲ့ဆိုကိုကလည်းစိတ်မကောင်းဖြစ်တာပေါ့။အော်ငါတဲဘာလို့မမလို့ငါဘာသာငါအိမ်မှာနေပြီးတော့ကိုကလည်းကိုနေတာတော့ဆဲခံနေရပါတော့။အဲ့ဒါတော့ကိုကတော့စိတ်မကောင်းဖြစ်ပါတယ်ဟုတ်။တခြားကြတော့ဒီစပေါ့လင်ချစ်ဆိုပြီးတော့မကြခင်မှာအဲ့လိုကိုချင်းကိုနေမှာလားမသိဘူးဆိုနေရ။အဲ့အကမလေးကဝန္နာရှင်ဖြစ်ပါလိမ့်မယ်။အဲတကယ်ကို तू ကတော့ကြိုက်လို့အလုံးက performance အပြည့်နဲ့ဆိုနေတာ။ဒါပေမဲ့နည်းနည်းလေးကကီးချော်နေတာ။အဲ့ဒါကိုဗီဒီယိုရိုက်ပြီးဟဲ့အမအပြင်မားတဲ့ဟဲ့ကီးချော်နေဆိုနေရတော့ဆိုဟဲ့ဒုက္ခအဲ့ချိန်မှာကိုကတော့နည်းနည်းတော့အောင်တိအောင်တက်တော့ဖြစ်တာပေါ့နော်ဟုတ်အမဟိမန်လင်းလူရောဒါကိုကတော့ grow ဖြစ်တာပေါ့ grow ဖြစ်တယ်ဆိုတော့လည်းဒီသချင်းကြောင့်ကိုကဒီလိုမျိုးဖြစ်လာရဲဆိုတဲ့အခါကျတော့ဒီသချင်းမှမဟုတ်ပါဘူးရှေ့မှာလည်းကိုမျိုးကျော်တို့ပြန်ဆိုတေးတွေဒီဟိုချစ်ရတဲ့သူပေါ့နော်ကိုသားတွေကိုပြန်ဆိုတေးတွေရှိတယ်ဒါရင်းကလည်းဒါကိုရေကျေးဇူးတင်ကြအမြင်တွေ့တိုင်းဟိုကာဝါနဲ့ဆက်ဆံတယ်အမြင်ကျေးဇူးချစ်တယ်လေဒါကျေးဇူးရှင်တွေပဲကိုကိုသချင်းရေးပေးတဲ့လူတွေရဲ့မှမှသချင်းတွေပြိသက်ကြိုက်အောင်ပေါ့နော်ပြိသက်လက်ခံနိုင်တဲ့အနေထားရဲ့တချင်းတွေရဲ့တေးရေးတွေဆိုကိုယ်အမြဲ respect ရှိရဲ့ကာရဝထားရဲပေါ့အဲအဲ့ဒီမှာမှဒီတချင်းလာထူးထူးခြားဒီမြန်မာနိုင်ငံမှာလည်းမဟုတ်ဘောနော်ဒီထိုင်းမှာဒီဆုံခရန်တကြံမှာပေါ့တကြံဖြစ်ချင်တာဘာလားမသိဘလိုနေရာလဲတော့မသိပါဘူးကိုရတေးချာအတိအကျမသိဘူးအဲ့မှာရောက်နေမြန်မာတွေရဲ့လှမ်းပို့တာအဲ့လိုထိုင်းလိုစင်ကူရောအဲ့မှာပဲဒီတချင်းတွေကိုဖွင့်နေပေါ့နော်ဒါပေမဲ့ဘန်ကောက်မှာဖွင့်နေဟာကကျတော့ဒီထိုင်း DJ ကဖွင့်သွားတာပေါ့အဲ့လိုမျိုးဆိုတော့ကိုကအရန်ဝမ်းတာသွားပေါ့ကိုကပျော်တယ်အဲ့အတွက်လဲဒါဒီအမအိုးပေါ့နော်ပြန်ပြော့ကိုဒီတချင်းကိုယုံကြည်ကြည်နဲ့ရောင်းခဲ့တဲ့အမအိုးပြန်ပြော့သူလည်းနေမကောင်းဖြစ်နေရဆိုတော့ကျေးဇူးပြန်ဆက်တာပါဒါတလောက်ပါပဲကန်ဆက်တော့ဒီချင်းနဲ့ဆိုရင်တော့တော်တော်ကန်ဆက်တယ်လို့ပြောလို့ရတယ်အဲအားကြောင့်မလို့လဲဒါဆိုရင်ဒီတချင်းအခုတစ်နှစ်ကျော်ပြီပေါ့နော်ထွက်လာပြီးတော့အခုတစ်နှစ်ကျော်ရထူကိုနည်းနည်းခရက်ကလေးတွေရှိနေတော့မယ်အဲ့ပေါ်မှာတော့ကိုကတော့တိတ်ပြီးတော့မကန်စားဘူးဘာလို့လဲဆိုတော့ဒီတချင်းကအသက်ရှိနေတယ်အလုံးလုံးနေတယ်ကိုနဲ့ကန်ဆက်ပြီးတော့အလုံးလုံးနေတာဖြစ်နေတဲ့ကြောင့်ပြဿနာလေးတွေဒီလိုပဲလှုပ်နေရင်တော့ဟိုတစ်ခုမဟုတ်တစ်ခုတော့တိုက်မှာပဲလေရက်နေရင်တော့ဘာမှမလာမတိုက်ဘူးအဲ့လိုချောင်းလို့ပဲခံယူပါတယ်
ွဲရလဲဆိုပြတဲ့မဆူလို့လည်းမရဘူးမဆူလို့ရှိရင်ဒီတခြင်းကိုမဆူလို့ရှိရင်တို့ကအဲ့လိုပဲကြည့်နေတာဒီတခြင်းဆူလိုက်တော့မှဟေးဟာအဲ့လိုမျိုးဖြစ်တာအဲဟိုတခြင်းတစ်ခါတပွဲတော့ဆိုရင်၃ခါလောက်ပြန်ဆူခိုင်းတယ်အဲ့လိုမျိုးဟဲ့နေအောင်ဆူဖေးအောင်ဟဲ့မရအောင်ဆင်းတော့ဘူးနောက်ဆိုတော့ရှိသေးဆိုမရအောင်ဆူဖေးအောင်အဲ့လို၃ခါလောက်ဆူခိုင်းတယ်ဟုတ်ဟုတ်လဲလဲတော့အစီရင်ဖြစ်တာပေါ့နော်ဟုတ်တခြင်းအတက်နေရကြကြတဲ့နေရာဟောပေါ့စိတ်လက်စွတ်တွေလည်းပျောက်တယ်လူလည်းထိခိုက်ဒဏ်ရာတွေရတယ်အဲ့လိုမျိုးပေါ့ကို့မှလည်းအဲဒီတခြားပေါ့ဒီပြဿနာလေးကတကယ်တော့ Facebook မှာဟိုဘက်ဒီဘက်ကပြဿနာအလောက်မဟုတ်ဘူးတကယ်အပြင်မှာကို့ရဲ့ live မှာဖြစ်နေတဲ့ပြဿနာလေးတွေကို့မှလည်းအများကြီးရှိတယ်အဲ့ဒီအပေါ်မှာကျတော့အားကြောင့်မပြောတာဆွမ်းနာလည်းအမတရားကိုပြောလိုက်တာလေဟိုဒါကပြဿနာမဟုတ်ဘူးလို့တကယ်တော့ကို့ live မှာကိုတကယ်ဖြစ်နေတဲ့ပြဿနာတွေကမှပူကြီးတာလို့ကရင်ထဲကအပူတွေလှိုင်းထားနေတယ်လို့မမြင်ဘူးလို့ပြောတာအဲ့လိုပဲနှစ်ကုန်ကန်နေပြီဆိုလို့ရှိရင်အဲ့လိုနည်းနည်းကြရက်ကလေးကတော့ထားတယ်အဲ့ဒါဘာလဲဆိုတော့ကောင်းတဲ့ဟာတွေလာဖို့အတွက်အစိုးရတခါတည်းပေါင်းထွက်တယ်လို့ပဲယူဆပါတယ်လူတွေကဘွကျွေးပါရင်တော့ခံရတယ်ကံပါရင်တော့ပေးဆက်ရတယ်ဒါကတော့ထုံးစံပဲဘလောက်ရှောင်ရှောင်ဖျားတရားဘလောက်လှုပ်လှုပ်တို့တူကံတူပါလေဆိုရှင်တော့ဒါဟာဆက်ကိုဆက်ရအဲ့တော့ဒီဟာတွေဒီဟာတွေဥစ္စာပြောက်ငရဲရောက်တည်မလားဘူးမှလည်းမဆွဆွဲချင်ဘူးဘူးမှလည်းပြဿနာမချတော့ဘူးအားလုံးဒီဖြစ်ချိန်တန်းလို့ဖြစ်တာကဲစိုးရရအကုန်လုံးကထားခဲ့လိုက်တော့မယ်နှစ်ဟောင်းမှာဆိုပြီးအဲ့လိုမျိုးပဲစဉ်းစားလိုက်တယ်ပေါ့နော်အဲ့ဒါကြောင့်အခုပေါ့နော်ဟိုနာမည်ပေါ့အဓိကတော့ဒီနာမည်မှာနည်းနည်းလေးသွားပြီးတော့ကိုနဲ့နည်းနည်းလေးဟိုပါပေါ့တဟဇာတာမဖြစ်ဘဲနဲ့ထိခိုက်မိတာတွေဖြစ်တာပေါ့အဲ့ဒါကြောင့်လည်းနှစ်တိုင်းဒဏ်ရာတက်ချက်ကရှိနေအဲ့လိုဖြစ်နေတာဆိုတော့အဲကိုလည်းချစ်တဲ့လူတွေအားလုံးပေါ့နော်ဒီညနေပြောနာမည်ကိုဒီတီလို့ပြောင်းခေါ်ပေးဖို့ဒါဒီညနေပြောချင်တယ်ဟိုမီမီတီကတော့မီမီတီပဲပေါ့နော်လူပညာလုပ်တယ်လည်းမီမီတီနဲ့ပဲဆက်လုပ်မှာဒါပေမဲ့ကိုကိုချစ်တယ်ဆိုရှင်တော့အဲမာမားတို့ပေါ့ခေါ်ကြဆိုဒီတီပဲခေါ်စေချင်တယ်ပေါ့နော်ဒီတီကတော့ဟိုပေါ့ဟိုကက်ကင်းရိုက်တာပေါ့ခွန်ခွန်ပေါင်းချင်း1445ပေါ့5ဆိုတော့ဒီဟိုရဲ့အတိုက်အထက်ရောက်တယ်ပေါ့နော်ကိုရဲ့နာမည်ကိုနင်းနေတဲ့အဲ့လိုတိုက်ပြော်ရဲလုပ်လိုက်တာပါမပြောင်းပါဘူးလူပညာနာမည်ကလည်းဒါကလည်းတော်တော်စောက်တည်ခဲ့ပြီးသားဆိုတော့တော်တော်ချက်ကုတ်ချက်ခဲအတိုက်ခိုက်မျိုးစုံပြင်ပန်းမျိုးစုံနဲ့စောက်တည်ခဲ့ရတဲ့နာမည်တစ်လုံးကတော့မပြောင်းချင်ပါဘူးအဲ့တော့အဲဟိုမင်းနေထွန်းတော့ပေါ့မင်းနေထွန်းဆွေအဲ့လိုမျိုးပဲမင်းဒီဒီဒီပေါ့ဘာလို့ဆိုဒီဒီဆိုရလဲကို့မင်းမဒီဆိုတာဒီကပါပြီးသားဆိုတော့လေအဲ့လိုအထူးတည်းလည်းပြောင်းတော့မှာပါအာဒီနေ့ဒီချိန်ဒီပေါ့နော်ချက်ခင်ကြတဲ့ပိတ်သက်ချဲမြတ်ပြည်မြတ်တယောက်စီတိုင်းအနေနဲ့ဒီညနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်။နောက်ပြီးတော့တချင်းအသစ်တွေလည်းလာမယ်။နောက်ပြီးဒီနှစ်တည်းမှာ mini album လေးလည်းထွက်ဖို့ရှိတယ်။ online အနေနဲ့ရော release လုပ်ပါမယ်။ကြောအားလုံးပဲစောင့်မျှော်အားပေးကြပါဦးလို့ဒီညနေပြောချင်ပါတယ်။အားလုံးကျေးဇူးအများကြီးတင်ပါရှင့်။